Okay javaFx tutorial နဲ့ပြန်လဲကြိုဆိုပါရစေဗျာကဲကျွန်တော်တို့ဒီတစ်ခါကျွန်တော်တို့ option menu လေးသွားမယ် option menu ကိုကျွန်တော်ထပ်ထည့်အောင်မယ်ဒီမှာမေ့နေတာ font smoothing zoom နောက်တစ်ဒီမှာ property ရဲ့ချက်ကြည့်လိုက် web view ကိုရွေး property ရဲ့ချက်ကြည့်လိုက်nc sorry context menu တွေရှိတယ်ကျွန်တော် javascript ရဲ့ enable disable လုပ်တဲ့ function တွေပါတယ် web engine မှာဟုတ်မလားကဲဒီတော့ကျွန်တော် chat menu item လေးသွားလိုက်ဗျာchat menu item chat ပေါ့မဟုတ်တော့ chat menu item လေးတစ်ခုထည့်မယ်ဒါ menu option ထဲမှာ right click နဲ့ duplicate ဟုတ်ပြီဒီနှစ်ခုအောက်ထားဗျာဟုတ်ပြီနော် chat menu အဲ့ကြားတယ်နော် splitter ဟာလိုက်ဒီ splitter menu item split menu item ဟုတ် splitter sp ရတယ်ဒီဟို spe sorry splitter menu item အားလုံး scp ရဲ့ splitter ပြောတာပါဗျာ splitter ဟုတ်နော်ဒီကောင်ဒီနောက်ထားဒါ view preview ချက်ကြည့်လိုက်နှစ်ခုခြားထားတာဟောပြောတာအဲ့ဒါလားဟုတ်နော် okay ဒီကောင်ကြတော့ context menu anywhere conte ht context menu enab anywhere context menu anywhere ပြီးရင်တော့ javascript anywhere jv java scri vt script anywhere javascript anywhere ဟုတ်နော် anywhere disable လောလောဆယ်တော့ selected true တွေထားလိုက်ပါ selected true ပြီးရင်တော့ဒီ radio font smoothing မှာလည်း gray ဝင်လို့ဘာလို့ထားလဲ selected true ပေးထားတယ်ကျန်တဲ့ကောင် selected false ပေးထားတယ် okay မလားအဲဆိုတော့ control s တစ်ချက်နဲ့ဒီကောင်လေးကိုကျွန်တော်က context menu cth menu လို့ပေးထားတယ် cth menu menu cth menu ပြီးရင်ဒီကောင်ကကျတော့ script menu scri vt script menu script menu လို့ပေးရနေပြီ။ option တွေပါလိမ့်မဘိုင်းတော့ကျွန်တော်ဟိုမှာတစ်ခါလေးဘိုင်းမယ် right click နဲ့ make controller အဲဆိုတော့ script menu နဲ့ပါတယ်တိုးတယ် context menu နဲ့ script menu တိုးလာမယ် smaller zoom ကဲ option တွေကျွန်တော်တို့ကင်ကြည့်မယ်အဲ context menu anywhere disable ကိုလမ်းကင်မယ်ဒါကျွန်တော်ခုနဖွင့်ထားတဲ့ application ပြန်ပိတ်ထားမယ်နော် context menu ကြည့်လိုက် web view ကို select ပေးဒီမှာကြည့် context menu ဒီက emergency anywhere emergency disable အဲ့ဒီပုံနေဖြစ်နေကျွန်တော်တို့ run time မှာပြောင်းမယ်ဟုတ်လား run time မှာပြောင်းမယ်ဆိုရင် web engine dot context menu confirm handler property web engine dot get context web engine dot web view sorry ဒီမှာ web engine မဟုတ် web view context menu က web view မှာပါတယ် web view dot context menu property ဟုတ်လား web view တော့ context menu anywhere property ဒါ property ကဘိုင်းလေးရေးပြန်ကျွန်တော်တို့ video file တက်အပိုင်းတက်နဲ့တွင်ပေးထားတယ်အဲ့လေးပြန်နားထောင်မယ်နော် context menu anywhere property dot bind နေဘိုင်းဟုတ်လားဘာနဲ့သွားဘိုင်းမှာလဲ context menu anywhere property dot bind ဘယ်တန်ဖိုးနဲ့သွားကြည့်လိုက် observable value observable ကို parameter ရွေးနော်အဲ့ဘာနဲ့သွားဘိုင်းမှာလဲဆိုတော့ cth menu dot selected property တော့သူ selected property နဲ့သူက true ဆိုရင်ဟိုမှာလည်း like true မယ်သူက false ဆိုရင်ဟိုမှာ like false မယ်အဲ့လိုဘိုင်းတာကိုပြောတာ okay မနော် web view ပြီးရင်ကျွန်တော် javascript ကတော့ web engine ကနေသွားမှာ web engine dot script javascript anywhere property dot function ပဲဘိုင်းဒါတော့နောက်ွယ်ရဟာနော်နောက်ွယ်ရ script menu button script menu dot selected property ချင်းဘာလို့လဲဘိုင်းတာအဲ့တော့ javaFx ရဲ့ property ရဲ့ binding API ကိုခေါ်တော့ဒါ powerful ဖြစ်တယ်နော်ဘာလို့ဆရာမလို့တွေ့လားလှမ်းပိုင်းလိုက်တာနဲ့သူထွင်လိုက်တယ်မယ်သူ store test ဆိုတဲ့နောက်မှလည်း property လှမ်းပိုင်းအောင်ဟုတ်လားအဲ့ဒါတော့ menu နှစ်ခုပြီးပြီဒီမှာ preview တစ်ချက်ကြည့် okay ဒီ menu နှစ်ခုပြီးနော် context menu anywhere javascript anywhere ဟုတ်ပြီကဲကျွန်တော် font scale ကိုရင်တော့ font scale
font scale font menu page viewer and file chooser scale menu ဟုတ်လားscale menu နဲ့ scale menu script menu scale menu dot scale menu ကဒီ menu ကိုပြောတာကျွန်တော်အမျက်စိမလဲသေးနဲ့ဒီ font scale menu သူ့ကိုဒီနာမည်ပေးထားတာဒီပေးထားတဲ့ font scale ကိုပဲကျွန်တော်တို့စာထပ်ပြောင်းအောင်ပါ run time မှာ normal ဆို normal ဖြစ်နေတဲ့အကြောင်း bigger ဆို bigger ဖြစ်နေတဲ့အကြောင်း small ဆို small ဖြစ်နေတဲ့အကြောင်းဒီထဲမှာထပ်ပြောင်းအောင်အဲ့လိုလမ်းပိုင်းမှာပြောတာ okay မလား scale menu dot ကျွန်တော် stream text property dot binary by ဒါ binary ပြန်အောင်သုံးတယ်နော် text property dot by ဘာနဲ့ by မလဲဆိုတော့ new string property SIMPN simple string property နဲ့ပေါ့string new simple string property မှာတော့ string ထည့်ဆောင်မယ် string ထည့်တော့ဘာထည့်မလဲဆို f4 နေ font scale font scale မှာတော့ဘာထည့်မလဲ dot concat ဆိုတာစာအုပ်ဆက်လိုက်တာဟုတ်မလား concat ဘယ်ကနေဆက်မလဲဆိုရင်dot concat webview dot webview mode sorry web engine dot get font get scale font get font I font mode တွေဗျ web engine တော့ဒီပါsquare order တွေ့မှတ်တယ်ခဏရှာလာပါနော်ဟုတ်ပြီနော်web engine mode ဗျ web engine mode web view ဒါ view ပိုင်းဆိုင်ရတယ်နော် web view dot font scale property တွေ့လား web view dot ဒီမှာဘာ property ရှိလဲ font scale property dot မြောက်လာအောင် multiply တော့ဘာလို့မြောက်တာလဲဆိုတော့ तू ကဟိုဟာတွေနဲ့10စိမ့်နဲ့ပြန်ကျွန်တော်တို့က100စိမ့်နဲ့10ချင်100နဲ့မြောက်ဟုတ်နော်100နဲ့မြောက်အဲ့လိုလေတော့ပြီးရင်ဟိုဖြစ်သွားနားလဲပါတယ်100နဲ့မြောက်တော့ 100.0 ဟုတ်လား 100.0 နဲ့ဘာလုပ်မလဲမြောက်မယ်မြောက်ပြီးတော့ထပ်ပြီးတော့ concat လုပ်မယ် concat ဘာလေးလုပ်မလဲဆိုတော့တို့ကpercentage ရာခိုင်နှုန်းလေးထည့် percent ကုတ်ကြီးရှည်နေတယ်ရတယ်ဒီလိုလုပ်ဒါဆိုတက်ရက်ဖြစ်သွားဒီ concat ကိုဒီမှာလားဒီ concat ကိုလည်းဒီမှာလားဒါကျွန်တော်တို့ scale menu ဒီ scale menu font scale ဒီ font scale ကိုကျွန်တော်တို့ကစာပြောင်းဖို့တဲ့ icon လေးရေးလိုက်တာဟုတ်နော် icon လေးရေးရတယ်နော် okay ကြပြီးရင်တော့ normal နှိပ်လိုက်ရင် normal function ပြောင်းနေတာ bigger နှိပ်လိုက်ရင် bigger function ပြောင်းနေတာ small နှိပ်လိုက်ရင် font size သေးသွားနေတာလုပ်မယ် okay အဲ့ဒီအတွက်ကျွန်တော်တို့က normal font menu dot set on action ဟုတ်မလား set on action ကိုယ်စပင်းနဲ့ enter ခေါ်ဘယ်လိုလုပ်မလဲဆို webview dot set font scale ကိုသူကကြတော့ဝါနေသွားနေရနော်ဘယ်လိုလဲတပည့်ကိုကျွန်တော်10သိန်းနဲ့သွားနေရဆိုတော့ 1.0 ဆိုရ 1.0 ဆိုသူအပြည့်ပဲဟုတ်လားပုံမှန်ပဲ 1.0 okay နော် 1.0 ဟုတ်ပြီ 1.0 နောက်တစ်ခု bigger font menu bigger font menu dot set on action ကိုလို့ space နဲ့ enter ခေါ် webview dot set font scale ကိုဘယ်လိုတက်မလဲဆိုရင် set font scale webview dot ဟောတယ် bigger ဆိုထက်ကြီးမှာနော်ထက်ကြီးမှာဖြစ်တဲ့ sorryကြီးမှာဖြစ်တဲ့သူ့မူရင်းဆွဲ font scale ကိုယူလိုက်မယ် webview dot webview dot get font scale ကိုရအောင် get font scale dot get font scale ကို10 စာပေါင်းမယ် 0.10 နဲ့ပေါ့ဟုတ်လား10ထပ်ပေါင်းမယ်ဟုတ်မလားပြီးရင်တော့ small လာတယ်လို့ပဲ small လာတယ်အဲ့လိုပဲ SMA smaller font menu လေအဲ့လိုပဲ dot set on action ကိုလို့ space နဲ့ enter ခေါ် set on action webview dot
webview dot set font scale webview webview dot သူရဲ့ရှင်းရဲ့ view ကိုယူလိုက်တယ်ယူပြီးတော့ get font scale ယူပြီးတော့ဗာနဲ့ပေါင်းလိုက်လဲဆိုရင်အစောသူက small လားဆိုတော့နှုတ်မှာ 0.10 နဲ့ဟုတ်လားဒါဆိုရင်တော့ဒီဘက်ရွေးလိုက်တာနဲ့သူဒီ view ကျင်းသွားမယ် view ကျဲသွားမယ်အဲ့ sorry font ကျင်း font size 10စာကျင်းသွားမယ်10စာပေးသွားမယ်အဲ့ဒါပဲ okay နော်10ရာခိုင်နှုန်းပြီးရင်နောက်တစ်ခု smoothie ဒီက font smoothie ဟုတ်လား font smoothie တက်သွားမယ်နော် font smoothie တက်သွားမယ် font zoom နဲ့ smoothie နဲ့ zoom ကနည်းနည်းဟိုညီတယ်ဟိုဒီကောင်းနဲ့နည်းနည်းတူအဲကြောင့် zoom ကိုရင်သွားလိုက်မယ်နော် zoom menu Z01 zoom menu dot touch property dot bin ဒီ bin သူ့ကိုလည်းလိုပဲစာသားနှမ်းပြောင်းမယ် bin တခါလေး bin ပြီးတော့ပြောင်းမယ်ဘယ်လိုပြောင်းလဲ new အကုန်အစုံရေးလိုက်မယ်နော်အဲ့တော့ခုမှချတော့ simple property simple string property new simple string property string နောက်တော့ zoom Z01 zoom ဒါ zoom ရဲ့ရာခိုင်နှုန်းသွားမယ်ပြီးရင် dot concat မှာတော့ webview ကနေ webview dot zoom property dot multiply မြောက်လိုက်မယ်သူလည်းခုနကပဲတစ်ပယ်ရဲ့1.0 နဲ့မြောက်လိုက် dot co concat ရာခိုင်နှုန်းနဲ့ထည့်လိုက်ဟုတ်ပြီခုနကတော့သူလည်း zoom code တင်ရှင်းသွားအောင်ဒီလို dot လေးတွေရှည်တယ်လို့သွားတယ်နော် zoom menu ပြီးရင် normal zoom menu ခုနကတော့ပဲ normal font menu မဟုတ်တော့ normal zoom menu တော့ set on action control space နဲ့ enter ခေါက် webview တော့ set zoom မှာ normal ဆိုတော့ 1.0 နဲ့သွားတယ် 1.0 အပြည့်ပဲဟုတ်နော် normal က 1.0 ပြီးရင်တော့ bigger zoom menu တော့ set on action control space နဲ့ enter ခေါက်သူ့ကိုလည်း set on action လို့ webview dot set zoom နဲ့နော် zoom နဲ့ font နဲ့လွဲတော့မယ်ရေးနေအဲ့ဒါကိုလည်းသူ့ကိုရှင်းရင်းပဲ zoom ကိုယူမယ် webview dot get zoom dot မတော်ဘူး plus 0.10 နဲ့ပေါင်းလိုက် smaller လည်းလိုပဲ SMA smaller zoom menu dot set on action control space နဲ့ enter ခေါက်set on action သူ့ကိုလည်း webview dot set zoom ကိုတတ်မှတ်မယ်ပြီးရင် webview dot get zoom plus သူ့ကိုလည်း10ရာခိုင်နှုန်းပေါင်းမယ် 0.10 okay မလား 0.10 zoom ပေါင်းလိုက်တယ်ပြီးရင်နောက်တစ်ခုဒီ option ဟုတ်လား smoothing option လည်းလိုပဲgray ဆို gray ဟုတ်လား gray button gray menu တော့ set on action တို့လည်း control space နဲ့ enter ခေါက်webview တော့ဒီကောင်ကဘာလဲဆိုရင်ကျွန်တော် smoothing font smoothing property set smoothing property မလို့ set font smoothing တိုက်ဒီကောင်ကဟိုဆိုတော့ gray ဆိုတော့ LCD menu မှာ gray သူ့ရဲ့ဒီနဲ့ gray ကိုယူမယ်ပြီးရင်တော့ LCD menu လည်းလိုပဲ LCD menu dot set on action control space နဲ့ enter ခေါက် webview dot set font smoothing တိုက် LCD okay အဲ့ဆိုတော့ဒီ option တွေအကုန်လုံးပါဖြစ်သွားတယ် code တွေနေနဲ့ချိန်ပြီးသွားတယ်ဟုတ်နော်ချိန်ပြီးသွားရင်ဒီနားလေးဝင်တော့UI လေးနည်းနည်းစာလေးနည်းနည်းပြင်နေတယ်ဒီမှာကြည့် font scale မှာ bigger ကြီးမြင်နေ10ရာခိုင်နှုန်းပေါ့ 10% bigger ဒီမှာလည်းလို smaller လို့မရဘူး
10% smaller ဟုတ်လားအဲ့ဒီ zoom လေးလည်းလို့ထည့်ကျင်သေးတယ် zoom လေး 10% bigger ဒီကောင်လည်း 10% smaller 10% bigger 10% smaller ဟုတ်ပြီနော်အဲ့ဒါလို့လေရမလားအဲ့ဒါဆိုတော့ဒီကွာ option တွေကောင်းလို့တော့ဘာလို့အသက်ဝင်ပါနောက်ကွယ်ပါရေးလိုက်ပြီကုတ်တင်ရေးလိုက် okay ကျွန်တော်တို့ run ကြည့်အောင်run ကြည့်ရအောင်ဆိုတော့ဒီမှာ smaller ဆို minus ဒီမှာ smaller ဆိုရင် plus ကြီးဖြစ်နေတယ် minus တာ okay မလားဒီက minus ရဲ့တန်ဖိုးတွေကိုသူကဟိုမှာ menu မှာလာပြတယ် okay base ကလေးတစ်ချက်ပြန်တယ်ဒီမှာမစေ့မိလား control s တစ်ချက်စေရောဟုတ်လား control s တစ်ချက်စေရောပြန် base ကလေးတစ်ချက်ပြန်နေအောင်မယ် finish step video right click နဲ့ run file ဟုတ်ပြီနော် home page ဒီwww.google.com သူလန့်ဆွဲတယ် okay ဒီမှာမရှိဘူး open နဲ့ကျွန်တော်web ခုန desktop java ဒီထဲကကျွန်တော်overview လေး UI control လေးတစ်ချက်သွားကြည့်မယ် okay နော်ဒီကနေဖွင့်လိုက်တယ်ဟုတ်ပြီဒါဆို zoom ကျင်တာတော့နောက်ကွယ်က CSS နဲ့လောက်တာ jury ရဲ့ point ဟုတ်လားအကျယ်ချဲလိုက်ရင်အကျယ်ချဲတဲ့အတိုင်းသူထွက်လာတယ်ဟုတ်လား zoom ဟွာလဲကဲဆိုရင် option တစ်ချက်သွားမယ် font scaling ဒါ normal ကဲ bigger font size နော်ဒီ font size ကိုချဲလိုက်အိုးနည်းနည်းကျယ်လာဒီမှာလဲဘာလဲ130ဖြစ်သွားတယ်ဟုတ်ပြီနော်ကဲတော့ font smaller font အိုးချဲထားတာရဲ့ပုံမှန်100ရာခိုင်နှုန်းဖြစ်နေဟုတ်ပြီတော့ smaller font size သေးလိုက်အိုးသေးသွားတွေ့လားအဲ့ဒါဒီကျွန်တော်တို့ run time မှာဘာလုပ်တာလဲလိုက်ပြောင်းတာဟုတ်ပြီ font smoothing က LCD ဆို LCD ဒါတော့ထူးခြားမှုမရှိဘူးကွာမသိမသာထူးခြားနေဟုတ်လားscreen တွေပါနေဆိုင် zoom ကိုလည်း100ရာခိုင်နှုန်း bigger ချက်အိုး100ရာခိုင်နှုန်းကျယ်လာ okay မလားဒါကြီးကျယ်လာတဲ့တန်ဖိုးလဲဆိုတော့ဒီမှာဘာလုပ်လဲလာပြီးတော့ concat ဆိုပြီးတော့လမ်းပြီးတော့စာကိုလက်ဆက် smaller ဆိုရင်ပုံမှန်ပဲဖြစ်သွားမယ် normal ဆိုရင် normal တိုင်းပြန်ဖြစ်တာ okay context menu ကြည့်လိုက်ဒီမှာဆိုတော့ context menu ပြီး true ပေးထားတဲ့အတွက်သူပြီးဟွာဖြစ်နေ okay context menu ဖြောက်လိုက်ပေါ်သေးလားပေါ်တော့okay မလားကဲဆိုတော့ web view လေးအခြေခံ web view လေးကျွန်တော်တို့ဘာလုပ်လဲပြီလို့ရေးဆွဲထွက်ပြီဗျာ web browser software လေး okay နော်သူရဲ့ function တွေ new tab တွေ new window တွေပေါ့ကျွန်တော်တို့ထပ်ရေးလို့ enhancement လုပ်လို့ရတယ် okay နော် okay thank you ဗျာ